Hello အားလုံးပဲမင်္ဂလာပါဒီနေ့ကဟိုးစားလေးငယ်ကိုတက်တော့ချက်ပေါက်ကိုဝင်ကြည့်တော့တော်တော်များများမိထားလေးရှိလို့လေဖြည့်ပေးပါမယ်ညီမက comment မမှန်အောင်ဆိုတော့လေမသိလိုက်ဘူးသိလားဒီနေ့မှstorage ပြည့်လို့ဖြည့်ရင်းနဲ့မှတွေ့ရပါတော့เนาะဆိုတော့ဒီရဲမှာငယ်ကိုဗီဒီယိုလောက်တော့လေးဖြည့်ပေးမှာပေါ့နော်နံပါတ်1တစ်ချက်ကကြတော့အသက်ကြီးပိုင်းအဖေအမေတွေကိုထားခဲ့ပြီးတော့ဒီမှာအလုပ်လာလုပ်မယ်ဆိုရင်ညီမပြည်ကိုပြန်ပို့နိုင်မလားပြီးတော့ဘယ်လောက်ယူခဲ့ရမလဲပတ်စံနောက်ပြီးရခါကျတော့ဒီမှာသုံးတဲ့အသုံးစရိတ်ကဘယ်လောက်ရှိမလဲပြီးတော့မြန်မာပြည်ကိုဘယ်လောက်ပြန်ပို့နိုင်မလဲအဲ့ဒါလေးတွေကိုဖြည့်ပြီးမှဖြစ်ပါတယ်ငယ်ကိုလာတော့ကကြတော့ငယ်ကိုက agent နဲ့လာတာမဟုတ်ပါဘူးငယ်ကိုရဲ့အမေနဲ့အတော်မိသားစုကဒီမှာရှိရဲ့အတွက်ကြောင့်မို့လို့သူတို့ကခေါ်ပေးတာပါခေါ်ပေးတဲ့သူကလည်းအုံးဗီဇာရှိရမယ်လို့သိထားတယ်ပေါ့နော်ဒါပေမဲ့တိချာတော့ငယ်ကိုအဲ့အပိုင်းကိုမသိဘူးဟိုစားတိချင်တယ်ဆိုလို့ရှိရင်တော့ချက်ပေါက်မှလည်းလာမေးထားလို့ရတယ်ငယ်ကိုအိမ်ကိုပြန်ပြီးမေးပေးမယ်ပေါ့နော်အဲ့တော့ကတော့အတော်ကနေပြီးတော့ခေါ်ပေးရ hotel booking လင်းအသွားပြန်လက်မှတ်နဲ့နောက်တစ်ခုကကြတော့ဒီ visa ကိစ္စပေါ့နော် visit visa နဲ့လာခဲ့တာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုတော့ show money ရပို့လို့စောင်းတာပါငယ်ကိုတော့ကကြတော့အဖွားတို့လာလေတော့က show money ပြစရာမလိုဘူးဆိုလို့ငယ်ကိုမယူခဲ့ဘူးဒါပေမဲ့ငယ်ကို flightပြန်နေနေမှာ show money ကို immigration ကတောင်းပါတယ် immigration ကမဟုတ်ဘူးဒီ check in counter မှာကလေးကတောင်းပါတယ်ဆိုတဲ့အခါကျတော့ show money ကို900လား9000လားငယ်ကိုမှတ်မိလို့900ထင်တယ်ပြခိုင်းတယ်ပေါ့နော်ငယ်ကပြောတယ်ဒီမှာကတ်နဲ့သုံးမှာအတော်တို့စီကနေပြီးတော့မှအတော်တို့နဲ့တူနေမှာရှင်းပြလည်းမရပါဘူးဆိုတော့ show money ကိုတော့ပို့လို့ယူခဲ့တာကောင်းပါတယ်နောက်တစ်ခုကကြတော့ဒူဘိုင်းမှာလာစာကဘယ်လောက်ရလဲငယ်ကအပြင်လောက်တာဖြစ်ပါတယ်အိမ်အခုလောက်တွေပါတယ်လောက်တာမဟုတ်ပေါ့နော် agent နဲ့လာတာမဟုတ်ပါဘူး agent နဲ့လာရဲဆိုလို့ရှိရင်တော့ agent ကိုပတ်စံပြန်ပေးရပါတယ်အဲ့ဒီကိစ္စတော့နောက်ဗီဒီယိုမှာပြောပြမယ်ပေါ့နော်ငယ်ကိုတကယ်ချင်းပြောပြသလောက်ငယ်ကိုပြန်ပြီးပြောပြပေးပါမယ်ငယ်ကိုလာတော့ကကြတော့ကိုပတ်စံနဲ့ကိုယူခဲ့အဖြစ်တဲ့အတွက် AED 9000ယူခဲ့ပါတယ်အဲ့ဒီ AED 9000ကငယ်ကို2လစာ3မှုပေါ့နော်အဓိကဘာလို့ယူခဲ့ရလဲဆိုတော့ငယ်ကိုသွားစရိတ်လာစရိတ်စားစရိတ်တောက်စရိတ်ပြီးတော့ဒီမှာ interview သွားမယ်ဆိုရင်တချို့နေရာတွေက metro မရောက်တာ bus မရောက်တာဆိုလို့ရှိရင် taxi နဲ့သွားရပါတယ်နောက်တစ်ခုကဘာလဲဆိုတော့မြန်မာပြည်ကလာတာဖြစ်တဲ့အတွက်ကြောင့်မို့လို့အဝတ်စားတော့နည်းနည်းပဲထည့်ခဲ့တယ်အဓိကတော့အစားတောက်တွေထည့်ခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီ show money ရလေဒီပတ်စံ AED 9000ကငယ်ကိုအိမ်မှာစားတောက်တာပြီးတော့ဒီ transportation နဲ့ interview သွားတာဘာညာအတွက်ရနောက်တစ်ခုကကြတော့အကယ်၍ငယ်ကိုဟိုပေါ့နော်ချက်မိုက်တစ်ခုဖြစ်ခဲ့လို့ရှိရင်လုပ်လို့ရအောင်လို့ပို့လို့9000ယူခဲ့တာပါအဲ့9000နဲ့မှာတခါတည်းငယ်ကိုအတော်က visa ဘိုးတွေ air ticket ဘိုးတွေနောက်တစ်ခုကကြတော့ hotel booking ဘိုးတွေ check in ဘိုးတွေအကုန်ပါပြီးသားပေါ့နော်အဲ့ဒီပါပြီးသားဟိုမှာ AD 9000မှာကဲ၍ဟိုကိုကပတ်စံနည်းနည်းပဲယူခဲ့မယ်ဆိုလို့ရှိရင်လည်းရပါတယ်ကိစ္စမရှိဘူးပေါ့နော်ငယ်ကိုကကြတော့အလုံးမရခင်တစ်လကိုအတော်တို့နဲ့တူနေပါတယ်ဒီမှာကအခန်းကားတွေကအနည်းဆုံး600စတယ်600ဆိုလို့ရှိရင် bus ပေးရတယ်ပေါ့နော်600 900အဲ့လောက်ကနေစပါတယ်အကယ်၍ငယ်ကိုလိုမျိုးတည်တန်းလော့တိုက်ပေါ့နော်အပေါ်မှာအဲ့အောက်မှာပစ္စည်းထားမယ်အဲ့လိုမျိုးအခန်းမျိုးဆိုလို့ရှိရင်တော့1100 1000 1200နေစပြီးတော့မှအစားရှိပါတယ်အခန်းတွေကတော့ကျင်းပါတယ်တခါရေးငယ်ကိုကြိုပြောပေးထားတာပါအခန်းတွေကကျင်းပါတယ်ဆိုတော့နေထိုင်ယူတည်တန့်ပေါ့နော်ဟိုဘယ်လိုရမလဲရိုးထွေးမနေတတ်တဲ့သူတွေဆိုလို့ရှိရင်တော့တည်တန့်အခန်းရှာမှာပဲအဆင်ပြေမှာပါဘာဖြစ်လို့လဲဆိုတော့ငယ်ကိုတကယ်ချင်းအကိုလာတော့ကလည်းအဲ့လိုသူကတခြားတနေရာမှာပေါ့နော်ငယ်ကိုရိုးနဲ့တော့နီးရဲဒါပေမဲ့သူကဟိုဒီမှာဆွေမျိုးသားချင်းမရှိဘူးဆိုတော့သူက bus pin နဲ့နေရဒါပေမဲ့မနေနိုင်ဘူးဆိုပြီးတော့ပေါ့သူလော့တိုက်ရှာတယ်ပေါ့နော်အဲ့လိုမျိုးလေးလည်းရှိရဲဆိုတော့ကိုကတီးတီးတန်းတန်းနေတတ်တဲ့သူဆိုလို့ရှိရင်တော့မလာခင်မှာဒီ group တွေထဲမှာအခန်းလေးတွေကိုရှာပြီးတော့ကြည့်ထားစေချင်တယ်အဲ့ဆိုရအခန်းရဲ့ပုံစံကိုသိရလောက်ပြီပေါ့နော်ဆိုတော့ဒီကတော့အခန်းပို့ပါစားတာတောက်တာကြောင့်ကိုစားရဲ့တောက်တဲ့ပုံမှာမူတည်ရဲ့ဆန်ဆိုလို့ရှိရင်လည်းဟိုကိုစားရဲ့ဆန်ပေါ်မှာမူတည်ပြီးဈေးကွဲသွားတယ်ဆန်ညံစားတဲ့သူကတော့ဆန်ညံဈေးဆန်ကျော်စားတဲ့သူကဆန်ကျော်ဈေးဒီကတော့ဟိုအသုံးစီတွေကတော့အလောက်မများဘူးကွာဒီစားတာတောက်တာချက်သွန်နေတွေဘာတွေကလည်းဟိုတစ်ချက်ပို့ဆိုအများကြီးရတယ်ပေါ့နော်ဆိုတော့အဆင်ပြေရဲ့
ဒီစားတောက်တာတော့ကိုစားရဲတောက်တဲ့ပုံမှာမူတည်ရဲ့အကယ်၍ထမင်းကြိုက်ဆွဲစားရဲသူဟင်းမချက်နိုင်တဲ့သူဟင်းချက်လို့မရတဲ့သူတချို့ကျတော့ဒီကုမ္ပဏီကပေးရဲ့ accommodation ဆိုတချို့နေရာတွေကဟင်းချက်လို့မရဘူးရင်းနှီးဥပညာပဲတည်လို့ရတာဖြစ်တဲ့အတွက်အဲ့လိုမျိုးနေရာတွေကနေပြီးတော့မှာစားမယ်ဆိုရင်အနည်းဆုံး350 250ကနေစပြီးတော့မှလာပြီးဆို600အထိရှိပါတယ်ပေါ့နော်ဒါကတော့တစ်နက်စာနှစ်နက်စာအဲ့လိုမျိုးလေးရှိပါတယ်ဆိုတော့နောက်တစ်ခုကရေးကြီးစွာမြန်မာပြည်ကိုဘယ်လောက်ပြန်ပြီးတော့လွှဲနိုင်လဲမြန်မာပြည်ကိုဘယ်လောက်ပြန်လွှဲနိုင်လဲဆိုတော့ကိုရတဲ့အလုပ်ပုံမူတည်ပါတယ်ကိုရတဲ့အလုပ်က transportation ပေးရမျိုးနောက်တစ်ခုကကြတော့ဒီအစားအသောက် provider မျိုးအကုန်ဒီနေရာထိုင်ရင် provider မျိုးဆိုလို့ရှိရင်တော့ရသမျှလာစားအသက်တင်ပဲဖြစ်တဲ့အတွက်ကြောင့်မို့အကုန်လွှဲလို့ရပါတယ်ဥပမာငယ်ကိုတို့အလုပ်ဆိုရင်တော့သူကအစားတောက်ဖို့ပေးရအစားတောက်ဖို့ပေးရမို့အစားတောက်ကျွေးရကိုကမချက်စားခြင်းစိုက်မှာစားလို့ရတယ်နောက်တစ်ခုကကြတော့သူတို့ကဒီအကဲနောက်တခြား branch မှာလုပ်ရမယ်ဆိုရင်သူတို့က transportation လုပ်ပေးပါတယ်ဆိုတော့ငယ်ကူကအခန်းကပဲကုန်တယ်ကျန်တဲ့နှစ်ခုကတော့မကုန်ဘူးဆိုတော့လစာငယ်ကူက2500ရတယ်ဒီ2500မှာအခန်းက1200ဖယ်ရတယ်ပေါ့နော်ဒီဟာကတော့ငယ်ကွာတီးတီးတက်နေခြင်းလို့ဒါပို့သုံးလာတာအကယ်၍ကိုကမြန်မာပြည်ကိုပို့လွှဲခြင်းနေဆိုလို့ရှိရင်เนาะဒီ bus pay လိုနေရာမျိုးမှာနေလို့ရတယ်ဒီနေရာထိုင်ရင်းကိုဈေးလျှော့လိုက်ရင်တော့ပတ်စံပို့ထွက်လာမယ်ဆိုတဲ့အခါကျတော့မြန်မာပြည်ကိုအနည်းဆုံးဒီ3သိန်း2သိန်းကနေစပြီးတော့အများဆုံးဆိုရင်ဒီငယ်ကိုလောက်တဲ့အလုပ်ဆို2500ဆိုငယ်ကိုအများဆုံးဆိုရင်12သိန်းလောက်တော့ပို့နိုင်တယ်ဒီဟာကတော့ကိုလွှဲတဲ့ပုံမှာမူတည်ရပါတော့ငွေဈေးတက်ချပေါ်မူတည်မယ်နောက်တစ်ခုကကိုကနေရာကိုအဲ့တဲ့နေရာတနေရာစာရရင်ရပြီဆိုလို့ရှိရင်တော့အဆင်ပြေရဲ့အခုလိုကိုလိုပစ္စည်းများရဲ့တိတိတက်နေရာကြိုက်တဲ့သူတွေဆိုလို့ရှိရင်တော့ဒီ accommodation ဘူကပို့ပြီးတော့ဈေးတက်သွားမယ်ဆိုမြန်မာပြည်လွှဲရနည်းသွားမယ်ပေါ့နော်ဆိုတော့ဒါကတော့UAE ကိုလာခြင်းတဲ့သူတွေဘယ်လောက်ကုန်ကြမလဲပြီးတော့ဘယ်လောက်အသုံးစရိတ်ရှိလဲနောက်တစ်ခုကမြန်မာပြည်ဘယ်လောက်ပြန်လွှဲနိုင်မလဲဆိုတော့အကြမ်းမြင်တွက်ပြတာဖြစ်ပါတယ်ဒီမှာနောက်တစ်ခုရှိတာကကိုယ့်ရဲ့ company က accommodation လည်းမပေးဘူး transportation လည်းမပေးဘူးဆိုလို့ရှိရင်food လည်းမ provide ဘူးဆိုလို့ရှိရင်ပေါ့နော်ဥပမာအဲ့ဒါတွေကဘယ်လိုမျိုးတွေလဲဆိုတော့မော်ရီမှာကရှာလုပ်တဲ့သူတွေမော်ရီမှာကရှာလုပ်တဲ့သူတွေကသူတို့က transportation တော့ရှိရယ်အစားအသောက်မပေးဘူး accommodation မပေးဘူးဆိုတဲ့အခါကျတော့ကိုယ့်ကိုဟင်းချက်သွားရမယ်နေ့လေ break time အတွက်မဟုတ်ရင်ဝယ်စားရမယ်ပြီးတော့ accommodation မပေးရတဲ့အတွက်ကြောင့်ကိုယ့်ကိုငှားပြီးတော့နေရပါမယ်ဆိုတဲ့အခါကျတော့ပို့ပြီးတော့ဈေးကုန်တာပေါ့နော်ငယ်ကိုအလုပ်ကကြတော့နှစ်ခု provide တယ်တစ်ခုကမ provide ဘူးဆိုတော့အဆင်ပြေတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ own visa တချို့အလုပ်တွေက own visa နဲ့မှခေါ်တယ် visit visa နဲ့မခေါ်ဘူးအဲ့လိုအလုပ်တွေမျိုးဆိုရင်ကိုက own visa လုပ်တော့ပို့ပြီးအကုန်ချများတယ်ဒါပေမဲ့အလုပ်ကိုတော့ကိုရွေးပိုင်မရှိရကိုမလုပ်ချင်ဘူးဆိုချက်ချင်းထွက်လိုက်လို့ရတယ်ဘာမှအနှောက်အယှက်မရှိဘူးအကယ် visit visa နဲ့လာပြီးတော့မှ company ကနေပြီးတော့ visa provide တယ်ဆိုရင်ငယ်ကိုတို့ company ဆိုကောင်းတယ်fine ကြီးလဲသူတို့ပေးရအကုန်လုံးပေါ့နော်ဒီဆေးစစ်တာဘာညာသွားတာတော့ကိုယ်ပစံနဲ့ကိုသွားရတယ်ဒါပေမဲ့ဒီ visa နဲ့ပတ်သက်ပြီးတော့သူတို့ကတော့2နှစ် contract လုပ်ပေးပါတယ်တချို့ဟာတွေကကြတော့ဘယ်လိုမျိုးရှိလဲဆိုတော့ visa ဘို့တဝက်ခံခိုင်းတာတချို့အလုပ်တွေကညစ်ပတ်တာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ကိုကရရဲ့လစာတွေကနေပြီးတော့ visa ဘို့တဝက်ပေးရပါတယ်အဲ့လိုမျိုးလေးရောရှိရဲဆိုတော့ဒါကတော့အကြမ်းမြင်တွက်ပြထားတာပါအသေးစိတ်သိချင်တယ်ဆိုလို့ရှိရင်တော့ဒီဒူဘိုင်း group တွေထဲမှာဝင်ပြီးတော့မေးလို့ရတယ်အကြံပေးတက်တဲ့သူတွေရှိရပေါ့နော်ပြီးတော့တချို့ကိုတက်ဝါရင်းနေသူတွေအကြံပေးတာမျိုးလည်းနားထောင်လို့ရပါတယ်ဒါလေးကတော့ဒါဒူဘိုင်းမှာအကြံမြင်ဘယ်လောက်ကုန်မလဲဆိုရဲဟာလေးကိုဖြည့်ပြထားဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ် good night ပါ